အားလုံးပဲမင်္ဂလာနံနက်ခင်းလေးပါ Tomorrow Channel နဲ့ပြန်လဲကြိုဆိုလိုက်ပါတယ် Music Theory ကြောင့်အနေငယ်ပြန်လဲမျှဝေတော့မှာဖြစ်ပါတယ်အဲ့တော့အရင်ကတင်ဆက်တဲ့ဗီဒီယိုလေးတွေကိုအရင်ကြည့်လိုက်ပါဒါမှအဆက်ဆက်ရှိနေမှာဖြစ်ပါတယ်ပထမအဆုံးအနေနဲ့ဒီခုစီနဲ့ဆုံးကိုအရင်ဦးဆုံးကျွန်တော်ပြန်ရေးလိုက်တယ်အဲ့တော့အရင်ဗီဒီယိုတွေကြည့်ခဲ့မယ်ဆိုရင် step အကြောင်းကိုနားလည်မှာဖြစ်ပါတယ် step 2မျိုးရှိတယ် half step နဲ့ whole step whole step half step ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကြားတန်လေးတွေဒီခုလိုမျိုးနာမည်မတူပဲအတန်တူတဲ့ဂျားတန်လေး unharmonic တန်လေးတွေရရှိလာတာကိုလည်းကျွန်တော်တို့တီးခဲ့ရပြီအဲ့တော့ဒီကောင်တွေအကုန်လုံးကိုတင်ကတီးဖို့အတွက်ဒါမှမဟုတ်ဆိုဖို့အတွက်ဆိုရင်နာမည်တစ်ခုအနေနဲ့ပြန်မှတ်ပြီးလေ့ကျင့်ရမှာဖြစ်ပါတယ်အဲ့ဒီနာမည်ကတော့ solfeggio side level တွေဖြစ်ပါတယ်အဲ့ဒါတွေကတော့ဒီခုကျွန်တော်ရေးပြလိုက်တယ်နော် do re mi fa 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 ပေါ့နော် do re mi fa so so la la do re mi fa so la TIT ပေါ့နော် Do Re Mi Fa So La Ti Do Do တကောင်အမြင့်တူပေါ့နော် Do Re Mi Fa So La Ti Do ဟုတ်ပြီဒါကတော့ဘာ sharp ဘာ flat မပါတဲ့ဟာတွေအတွက်ပေါ့နော်အဲ့တော့ sharp အတွက်ဆိုရင်တော့ C sharp ဆိုရင် D sharp ဆိုရင်တော့ Re ဖြစ်တော့မယ် Mi နဲ့ Fa ကတ်တဲ့အတွက်မလို့ F sharp ဆိုရင်တော့ Fi ဖြစ်တော့မယ် FI ဟုတ်ပြီG ဆိုဆို G sharp ဆို C SI A ရလာ A sharp ဆို Li LI ဟုတ်ပြီ B နဲ့ C ကတ်တာဖြစ်တဲ့အတွက် T တော်ပဲကျွန်တော်ကြိုရေးထားလိုက်ပြီเนาะဒီပြောင်းပြန်လောက်တဲ့ဟာတော့ do T B flat ဆိုရင်ထဲ do T ထဲ A ဆိုရင်လာ A flat ဆိုရင်လေ G ဆိုရင်စော G flat ဆိုရင်ဆဲ Fa Mi E နဲ့ F ကတ်တဲ့Mi Me E flat ဆိုမဲ Re Ra D flat ဆို Ra Do ပြန်ဖြစ်သွားပြီပေါ့နော်အဲ့တော့ဒီခုရေးမှတ်လိုက်တဲ့ solfeggio side level လေးကိုကျွန်တော်တို့ကအတီးသမားတွေလည်း earring မှတ်တဲ့နေရာမှာအသုံးပြုလို့ရပါတယ်အဆိုသမားတွေလည်းအဆိုလေ့ကျင့်တဲ့နေရာမှာအသုံးပြုလို့ရပါတယ်ဒါကတော့ grade step တစ်ခုပေါ့နော်အဲ့တော့ဒီပေါ်မှာကျွန်တော်တို့ဒီခုလိုမျိုးလေးတားချလိုက်တယ်မြင်းတားချလိုက်တယ်ပေါ့နော်ဒါတော့တင်ခန်းစာအတစ်တစ်ခုဖြစ်ပါတယ်ကဲဟုတ်ပြီဒီခုနာမည်လေးတွေပေးလိုက်တယ်ပေါ့နော် A B C ဆိုပြီးတော့နာမည်၃မျိုးပေးလိုက်တယ်အဲ့တော့ပထမအုပ်စု A ကိုကြည့်ရအောင်သူကတော့လွယ်လေးပါပဲကျွန်တော်တို့ဒီခုလိုလေးမြင်းသားချလိုက်တဲ့ကောင်ကို A အုပ်စုလို့ဆိုပြီးတတ်မှတ်တယ်ဒုတိယ B အုပ်စုကတော့မြင်းတစ်ခါတားတယ်နောက်တစ်ခါပြန်ပိတ်တယ်ဒါကြောင့်မို့မြင်းနှစ်ခါတားတယ်ပေါ့နော်တတိယ C အုပ်စုကတော့သူတို့ကြားမှာရှိတဲ့ကောင်လေးတွေကို C ဆိုပြီးတော့မှတ်လိုက်တယ်အဲ့ဒါအခန်းကြားနဲ့အခန်းပုံစံရှိနေပါတော့ကဲဟုတ်ပြီဒါကြောင့်မို့ပထမ A ကိုဘာလိုင်းလို့ခေါ်ပါတယ်ဒုတိယ B ကိုကျတော့ double bar line လို့ခေါ်ပါတယ်တတိယ C ကိုတော့ measure အခန်းလို့ခေါ်ပါတယ်နောက်တင်ခန်းစာတစ်ခုဒီခုလိုပုံစံလေးရေးလိုက်ပါနော်ဒါကို brave လို့ခေါ်တယ်နောက်ထပ်နာမည်တစ်ခုကတော့ double whole note လို့ခေါ်တယ်ဟုတ်ပြီ brave red တင်ဂီတာလေးကဒါလေးပေါ့နော် double whole note rest လည်းဟုတ်တယ်အဲ့တော့နောက်တင်ဂီတာတစ်ခုကဒီကောင်ပေါ့နော် semi break လို့ခေါ်တယ်နာမည်တစ်ခုကတော့ whole note လို့ခေါ်တယ်သူနဲ့တန်ဖိုးတူတဲ့ rest ကတော့အုတ်ထုပ်ကိုပြောင်းပြန်ပုံစံပေါ့နော် semi break red ဒါမှမဟုတ် whole note rest ဒီတိုင်းရေးလိုက်ပေါ့နော်သူ့နာမည်ကတော့ meaning ဖြစ်တယ်ဒါမှမဟုတ်ရင် half note လို့လည်းခေါ်တယ်အဲ့တော့သူနဲ့တန်ဖိုးတူတဲ့ rest ကတော့ meaning rest ပေါ့နော်ပြီးရင်ဒါမှမဟုတ်လည်း half note rest ပေါ့နာမည်နှမျိုးရှိရပေါ့ဒီတိုင်းရေးလိုက်ပေါ့နော်ဒါကတော့ crochet ဒါမှမဟုတ်ရင်သူ့နာမည်တစ်ခုကတော့ quarter note ပေါ့နော်ကိုယ်ဘယ်ရမှတ်မလဲပေါ့နော်သူနဲ့တန်ဖိုးတူတဲ့ rest ကတော့ဒီဘက်မှာပေါ့နော် crochet rest ဒါမှမဟုတ်ရင် quarter note rest ဒီကောင်လေးကတော့ခွေပါပေါ့နော်အဲ့တော့နာမည်တစ်ခုကတော့ 8 note ပေါ့နော်သူနဲ့တန်ဖိုးတူတဲ့ rest ကတော့ဒီတိုင်းလေးဖြစ်ပါတယ်8 note rest ပေါ့နော်ဒီတိုင်းလေးရေးလိုက်ဒါတော့ semi ခွေပါသူနောက်ထပ်နာမည်တစ်ခုက16 note သူနဲ့တန်ဖိုးတူတဲ့ rest ကတော့ semi ခွေပါ rest ဒါမှမဟုတ်16 note rest ဒီတိုင်းလေးရေးလိုက်ဒါတော့ D semi ခွေပါသူနာမည်က32 note လို့လည်းခေါ်သေးတယ်အဲ့တော့32 note rest ဒါမှမဟုတ်ရင် D semi ခွေပါ rest ကဒါလေးပေါ့နော်ကဲအသေးစိတ်ပြန်လေ့လာရအောင်ဒီခုများပြထားတဲ့ကောင်တွေကနာမည်ရှိပါတယ်ဒီခုခြေထားတဲ့ကောင်ရဲ့နာမည်ကတော့ note heat ပေါ့အဲ့ဒါလေးကိုအလွတ်မှတ်ထားဖို့လိုပါတယ်အဲ့ဒီ note heat မှာလာကတ်တဲ့တုတ်ချောင်းလေးကို stand လို့ခေါ်ပါတယ်ကဲဟုတ်ပြီကျွန်တော်တို့ဒီလိုပုံစံလေးလာပါရင်ဒီကောင်ဘာခေါ်လဲဆိုရင်သူက flat လို့ခေါ်ပါတယ်ကဲဟုတ်ပြီကျွန်တော်တို့ဒီမှာ note ကတူတယ်ဗောနော်
နှုတ်တန်ဖိုးတူတယ်ဒါပေမဲ့တုတ်ချောင်းရဲ့ point နေမတူဘူးပေါ့နော်အဲ့ဒါကိုကျွန်တော်တို့ဘယ်လိုပြန်ပြီးတော့နာမည်ပေးထားလဲဆိုရင်ဒီကောင်က point up ဆိုတဲ့အနေအထားကိုကျွန်တော်တို့မှတ်မှာဖြစ်ပါတယ်ဒီကောင်တော့ point down ဆိုတဲ့အနေအထားကိုကျွန်တော်တို့မှတ်မှာဖြစ်ပါတယ် point up point down ကိုတေးသေးချာချာမှတ်ပြီးတော့ပြီဆိုရင်ဒီမှာပြန်ကြည့်အောင်နှုတ်နှစ်ခုဆက်ထားတယ်ပေါ့နော်အပေါ်ကကောင်တော့မြင်းတစ်ကြောင်းနဲ့ပဲဆက်ထားတယ်အဲ့တော့ဒီကောင်တော့နှစ်ခုနဲ့ဆက်ထားတယ်ပေါ့နော်နှုတ်ကိုမြင်းနှစ်ခုနဲ့ဆက်ထားတယ်ဒီကောင်လဲအပေါ်ကအတိုင်းပဲနှုတ်နှစ်ခုနဲ့ဆက်ထားအဲ့မှာမှကျွန်တော်တို့ point လေးတွေပြောင်းနေတယ်ပေါ့နော်အဲ့တော့ဒီကောင်ကိုပထမတမြင်းနဲ့ဆက်ထားတဲ့ကောင်က bean လို့ခေါ်ပါတယ်ဒီမြင်းနဲ့ဆက်ထားတဲ့ကောင်က double bean လို့ခေါ်ပါတယ်အဲ့တော့ဒီအောက်ကကောင်လည်းမြင်းနဲ့ဆက်ထားဖြစ်တဲ့ double bean အဲ့မှာမှအဲ့အလဲရနဲ့အောက်ကဟာကိုကြည့်မယ်ဆိုရင် point မတူတာဖြစ်တဲ့အတွက် double bean point up ဖြစ်ပါတယ်ဒီကောင်လေးကတော့ဒီကောင်တော့ double bean point down ဖြစ်ပါတယ်အဲ့တော့ double bean point up ဒီကောင်တော့ double bean point down ဖြစ်ပါတယ်ဆက်ပြီးတော့ဒီဟာလေးကိုကြည့်အောင်နော်အဲ့တော့သူတို့နှစ်ယောက်ကတူနေပါတယ်အဲ့မှာ point up point down လေးပဲကွဲနေပါတယ်အဲ့တော့ဒါက double flat လို့ခေါ်ပါတယ်အဲ့မှာမှဒီကောင်ကတော့ double flat point down ဖြစ်ပါတယ်အောက်ဆင်းနေတာဖြစ်တဲ့အတွက်ဟုတ်ပြီနောက်တစ်ခုဖြစ်တဲ့ဒီကောင်ကတော့ double flat point up ဖြစ်ပါတယ်ကျေးဇူးအများကြီးတင်ပါတယ်နောက်ပိုင်းမှာပြန်ဆောင်ရအောင်